မင်္ဂလာညချမ်းလေးပါခင်ဗျာဒီကနေ့ညတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးဆရာအကဆောရေးသားထားတဲ့တောမောက်တဲ့ညဆိုတဲ့ပရလောကဖြစ်ရမယ့်ဇာတ်လမ်းတစ်ပုဒ်ကိုပြောပြတင်ဆက်ပြီးသွားမှာပဲဖြစ်ပါတယ်ခင်ဗျာနားဆင်ခံစားပေးကြပါဦးခင်ဗျာအချိန်ကာလအားဖြင့်တော့1990ခုနှစ်ခန့်ကဖြစ်ပါတယ်။မကွေးတိုင်းတရက်ခရိုင်မင်းတုံမြို့နယ်အတွင်မြေဆုံရွာကလေးမှာအေးအေးချမ်းချမ်းတည်ရှိလို့နေပါတော့တယ်။မြေဆုံရွာမှာအင်ဂျင်90ခန့်သာရှိတဲ့ရွာကလေးတစ်ရွာဖြစ်ပြီးတော့ရွာသူရွာသားများမှရှာစိုက်ပြုခြင်းတိတော်ထွက်ပစ္စည်းများကိုထုတ်ယူရှောင်းချခြင်းတို့ဖြင့်ရိုးသားစွာအသက်မွေးဝမ်းကြောင်းပြုကြသူတွေဖြစ်ကြပါတော့တယ်။အခုလိုလာတာတဲ့ညမျိုးဆိုရင်ရွာမှာရှိတဲ့အဘညိုတို့လူတိုင်းမှာစူယုံကြတဲ့အချိန်ပဲဖြစ်ပါတယ်။အဘညိုရဲ့အင်ရှိခြံဝင်းအတွင်9000ကွက်ပြည့်ကြီးကိုပြင်ကရိုးသားတွေဖြင့်ရိုက်လုထားတဲ့အခါမှာရဲရွာတွင်မှလူကြီးသူမတွေအဖို့တော့ထိုးနေရာမှာစတဲ့ချပြီးစကားစမြည်ပြောဆိုကြမြဲဖြစ်ပါတယ်။နေ့စဉ်ပုံမှန်စူယုံလေမရှိတော့လဲ။လာတာတဲ့ညလာပြည့်ညမျိုးမှာတော့အမဲစူယုံလို့နေကြပါတော့တယ်။အခုလေကွက်ပြည့်ကြီးမှာဂျင်းလေးချမ်းဝိုင်းခင်းပြီးတော့တောင်းရင်နဲ့အဘညိုကောင်းဆောင်တွေရဲ့ရဲရွာအတွင်းမှာလူကြီးသူမတွေစုယုံပြီးတော့ရှေးဟောင်းနှောင်းပြက်တွေရောက်တဲ့ရကြတွေကိုပြောဆိုလေရှိပါတော့တယ်။အဲ့ဒီကွက်ပြကြီးမှာလူကြီးသူမတွေသာမကပင်နဲ့ဖိုးခတ်တို့လိုကလေးများကလည်းစုယုံတက်ကြပါတယ်။အများအားဖြင့်တော့လူကြီးသူမတွေပြောပြတဲ့စကားတွေကိုနားထောင်ကြခြင်းဖြစ်လေတယ်။ကလေးများတဲ့ညတွေမှာတော့အဘပြုံက950နီးပတ်တော်ပုံမြင်တွေမသားဖွေရာပုံမြင်တွေကိုပြောဆိုလေရှိသဖြင့်ဖိုးခတ်တို့ကလေးတစ်တိုက်မှာအလုံးကိုမှကြိုက်နှင့်တတ်ကြပါတော့တယ်။ထိုမျှမကသေးပါ။အစားအနောက်တန်တဲ့အဘအထွေကလည်းတရေတစေပုံမြင်များကိုပြောပြန်သေးတဲ့အခါမှာတော့ဖိုးညာမျိုးမှတော့ဖိုးခတ်တို့အိမ်ကိုတောင်မှမပြန်ရဲကြပါဘူး။အိမ်ကိုရှောင်းရင်ပင်အိမ်သားကိုဆင်းပြီးတော့မသွားရဲအောင်ကြောက်လန့်ချကြပါတယ်။မြည်တော့ပင်ကြောက်လန့်စေကမှုဖိုးခတ်တယောက်မှတော့အဘအထွေပြောပြတဲ့တရေတစေနဲ့ပေဒဆက်လမ်းများကိုအထုံးကိုမှနှိမ့်ချိုက်ပါတော့တယ်။ကဲ။ညီလဲနှက်လာပြီဆိုတော့စကားဝိုင်းကိုတင်ကြရအောင်ကိုညိုရီ။ခလေးတွေလည်းအလှည့်ပေးလိုက်ပါအောင်ဗျာ။ဒီခါမှတော့ပိုကတ်ကအနားကိုတိုးပြီးတော့ကတ်သွားပါတယ်။ဒါနဲ့ဟိုရက်ပိုင်းတုန်းကအမေပြောတာတော့လေ။တခါတုန်းကဒီရွာကိုတဲ့။ဗမျှတွေတိုက်မဲ့အရေးကိုတရေကြီးတွေကကာကွယ်ပေးလိုက်တယ်လို့ပြောဖို့တယ်။အဲ့ဒီဇလန်းကတကယ်ပဲလားဗျာ။ဒီအခါမှာတော့အဘညိုကပြုံးလိုက်ပါတော့တယ်ခိုးခတ်ကတော့မေးလဲမေးတတ်ပါဟတကယ်တော့ဒီဇလန်းကလူတွေယုံတန်းအဖြစ်ပြောနေကြတဲ့ဇလန်းတွေပါကွာတကယ်တော့တရေတစေဆိုတာလေလူကိုနှောက်ပဲနှောက်ရှက်နိုင်တာအကွာအချိုးမပြုတ်နိုင်ပါဘူးဒီအခါမှာတော့အဘတွေကအဘညိုစကားကိုမျက်မှောင်ချုပ်ပြီးနားထောင်လို့နေရင်းကနေဒီလိုတော့မပြောပါနဲ့ကိုညိုရတရေတစေဆိုတာလူကိုအချိုးပြုတ်ခြင်းပြုတ်မှာပေါ့အဘညိုမှာတော့မိမ့်မိန်ကြီးပြုံးလိုက်ရင်နဲ့ဘောသားမှာကိုထွေးရခမားပြောပြောနေတဲ့တရေတစီဇလန်းတွေဖုတ်တဲ့ဘက်ဇလန်းတွေကလေတကယ်တော့လူနာထောင်ကောင်းအောင်လို့တောင်စင်ရှင်မရစိတ်ကူးရင်တီထွင်ထားတဲ့ဇလန်းတွေပါပြီးတော့ကုနာကဖိုးခတ်အမေပြောတယ်လို့တရေတွေကလူတွေကိုကုညီတယ်ဆိုတာမျိုးပေါ့မှတ်ထားကိုထွေးရတရေဆိုတာဘယ်တော့မှအပြုတ်တော့မဆောင်ဘူးလူတွေကိုကုညီပေးဖို့ထုံးစံမရှိဘူးဗျဒီလိုတော့လေပုံသေးမပြောနဲ့ကိုညိုခမားကြုံဘူးလို့လားကျုပ်ကဖုံးကြီးလူထွက်ပါစာဝါတွေလည်းတတော်ကုန်မှလိုက်စားဘူးတယ်ခမည်းတော်စာမတတ်ပေမတတ်မဟုတ်ဘူးတော့အဘညိုကတင်ဆင်းပြီးတော့ပြောလိုက်တဲ့အခါမှာအဘတွေတယောက်မှအလွန်ကုန်မှခံပြင်းလို့သွားပါတော့တယ်အဟုတ်မှငညိုရမင်းဖုံးကြီးဝစ်ပြီးတော့စာဝါလိုက်ရင်ညံမကောင်းလို့စာမေးပွဲတပုံးပုံးကြတာငါမသိဘူးမြမှတ်နေတာကွာနောက်ဆုံးတော့မင်းကိုမင်းရှက်လာလို့လူထွက်ပြီးတော့မင်းမယူလိုက်တာလေကွာဟာငါမသိရင်ခတ်လို့ဘာတွေကရှိလိုက်တဲ့အခါမှာကွက်ပြင်းမှာထိုင်းနေကြတဲ့အဘကြီးတွေကကြီးမောလိုက်ကြပါတော့တယ်။အဘညိုရဲ့မျက်နှာကြီးမှာဒေါသတွေထွက်လာတဲ့ဖြင့်စူပုတ်လို့လာခဲ့ပါတယ်။ဟောမခမားတို့ကကျုပ်အိမ်ကိုလည်းလားလေသေး။ကျုပ်ကိုလည်းစော်ကားနေပါလား။ဒီမှာကထွေးငါစာဝါကြပြင်မဲ့ဘာပဲပြောပြောငါကမင်းထက်စာရင်တော့ဟိုပြီးတော့စာတတ်တယ်ကွ။
没路没下车就来个，可以过来。而且俺们也没事的，大爷是男的，表不要，再比着厂里的路不好跑呢。你的看马路，阿爸对个嘞，你看路没得多跑。嘿哥，俺不是那阿表的，没阿不怕哪个，没阿有个。阿阿是碰见路段手比着，在家里被好见的哪里？后来阿表的召开了不话商量说了。家里跟碰见的也拿汤比着，边表表了，俺们在屋里听的是哪个？而且那个电马路够嘛的，老多阿爸牛个，没得他下比着，阿爸对过跟比着龙爸的，阿爸对个嘞，阿家么跟阿爸牛呢，那边怕比着龙家爸的，阿差多把几对个咯，万望比着偏偏加多嘞，突然要过水路没下到吧？第六那边阿江也到比着，表叔水里家的是卡外妈，这地那毛站比着。从那龙坡家的那半弯一边，漂亮路打开跑的，铺开路可怜的大马路，两位伯爷伯公挤压的啦，那白马那边的拉口的个阿伯家跑到的，龙他边阿爸牛呀，哈，干他边爸对呀，拉大娘嘛肩膀里的，那半伯嘛脑松学的鸡小拉边的，偏僻的看马背，大伯爷那边 B C 路打开跑到的。都把到了老爷拉大的亚马路，把几牛一马他们比送去这边跑的，全都全打阿龙的路马，虽没有大金队多少家的马路，前面的人家偷贼开车到了，见的亚马路，一个钱不马不空跑的也心里跑到的。他那把牛爷，咱们那边的马哩，以前面就把马阿路西的那边，哎，后来阿瓜阿龙马没你来的，他那阿路个也被拉被拉。阿哥个拉皮布落地了，哥，拉皮们人家眼睛面个变了的，坡度高了，他几个也被看见了，马达皮，走路也个站在土里拉开脚把红的，艾迪卡马罗阿爸表个搞得钱进来把罗的，莫里个跟路比手边买了，小瑞个没穿底布走路，都要打的艾迪路端来家门口铺过，艾迪卡马阿爸推开了，我表。龙海瑞路来对嘛阿皮妹，走到路基对个阿点好不啦啊！阿哥让嘛阿阿爷个别太米咯，前面将当里家的嘛好不啦。第四个阿哥家的阿妈，个别嘛太内度阿龙啊，起码来家跑到的。哎瓜，阿罗里跑啥没？我就没来没跑啦。来家跑瓜，三里八里的几阿达跑，阿瑞没叫来嘛啦阿瓜，他跑，就靠着来比他呗。爸表呢？导演都有，来爸的，来西路高头来比他呗。来手的阿丹哥加的片，阿龙嘛在要面拿的要，进来加爸罗的。艾迪卡嘛破卡卡，没得他比到下来爸的。哈，来高头嘛崩那边，今年那边陪着表你的加来的，以前面说个路线啊，阿陪着阿苗马路，没多路没刚不的，来呢多没收费。嘿，他所以呢寒假的话。不可比巴卡公阿路几比多表演下马瓜。第六片白，拉片么大米的也阿路嘛，两片大拉布松片来巴的，不可也比马罗，哥巴卡速度片里的，第二的大件马路，哥巴卡马的路基的大哥来款表来巴的，都巴多嘞，两串麦一把年里半片里的卡马罗，路基对马罗对比罗么在加巴乌，巴卡呀。他一端马背，稍稍子一端跑过，我撇了把把路耶，就对门那牌，公仔下的故事他肯定被他录啊。门那牌公仔比着，你来说阿爸比，年年你一路，就到你上比着出家马跑，你来家大比走路，路里来一些些，哪里来么不绕不离？俺前面个你我老爸的木拉巴开耶，俺老端马个伢子没见着，巴开他马路来阿爸表耶，就到这个你。年里东南一路出门的，以前面过多的三两马几个嘞，手表里那边跑步了。第二第二个啊，陪你人家说到哪个嘞大马里，以前面过伢先来，先来快老乡们说言，啊，爬到啊路外伢爱看山谷，这样比着哪趟用没跑。啊，爬表嘛，今天大比刚过年来爬到的。没表达到后里那边爬开呀，大丈夫嘞没过路外卡。巴卡达马路，巴卡路靠家拉古。哥巴卡马刚过高原呢，哪里个阿三奶奶追巴罗的？人家少年卡马罗，来得酷龙哥担心老皮，
看着漂亮的队看来把的漂亮马路但漂亮的车看不来的看吧路队来把新年部三天漂亮把的来马来把的都搞到再比到喵喵杀杀好把握来过古巴卡卡帮你马漂亮阿爸用几多年阿爸牛把腿都立要打漂亮的看来马漂亮的不看的水米都毛那么尿把来把家米漂亮的来把没独立的来把的比到你要差你的才麻烦阿爸牛个来过的车进来把的巴克阿都来马帮我们的不了啊阿爸牛个来就都到马内家到的城里边不来看那波看他那得张过漂亮谁家的人好不了帮我个阿婆一把家这么一把呢年年都拿一把头给马背来过忙比多脱了开家的就要来过骗马肉来帮马扒拉的阿爸几对过小看这个闹事家把的几多人家的嘿退一路你前面路过没多少步了我多少把我几多人也就都家给妈妈背的了啊家给脱到马不三对手臂路看比多三个没几多人也都没有背过的没多少步我把大背背的那么路谁顾他的心哦刚把一阿萨娃娃连连追他的片娃皮你的狗巴卡也那我的心啊嘞但他妈妈拖拖渐渐的泪水刚拉的看嘛狗巴卡都连妈妈家里小妈特别多看他对我小路拉给家的斯卡的表表片是毛比多端的家的看嘛阿青卡公盘不地哦年龙拉的妈家里内文端比多阿毛路卡几手路拉巴路的阿爸几对嘛白色的地母泪阿爸妈呗他们玩便比多杀到家巴路的阿爸对卡路都没家不打家了哦都来当的嘛他们上面收银里都把当班队伍而且把他比嘛杀的的阿爸牛嘛阿爸对表的这个家的卡马路刚够卡来巴的那推都没有地家别夸够他们够杀的阿瓜都说他们够路杀的嘛跑他呗就来家不打够表的吧这个卡马来猫你的巴卡卡路就都来第二代没杀的呗你那么多帮忙去吧不比如他家里都有几毛好大呗这边猪肉接的包里的天堂里边好不啦来帮忙把他的路里啊阿爸瑞哥阿瑞康都路修沙皮玩比多几家的母阿爸瑞的要嘛刚刚赢的他们打这比多杀你把路的他们杀到家皮来帮忙帮你英格里龙骨托你来的片连前路都变马的没家里阿闹用用什么阿佩尼拉门吉嘎没点比多特拉嘎在罗嘎龙骨阿林阳里面偏下来把的看他阿对马西的在边里阿家马拉上里嘎偏下路里把路的托面马嘎地吧亚里一一年马路他一段路里亚地嘎罗他当他当西拉把路的他们杀比多里的皮皮内马路阿巴吉里马爱米路里家把比他地高内阿巴比用阿罗哥巴克阿娜古嘎来把路的巴克伊都对两对把对妈里面哦把卡达马路阿爸呀好的看见阿出来家呢在张吉嘎拉上呢陪你他陪你阿谢奶奶杀到比罗在张嘎呢来两包古带来耶阿前面是古带点陪呀哎哥阿嘎的地他呀阿表达吧阿所以嘛呢阿爸表呀你两个就端的家两把阿爸这都偏陪阿爸表阿嘞来帮妈阿达谈比罗爱米路来啦开把罗的破开那水米多克里瑞马罗，杀到比多不收穷比，亏亏克里爱比多来了咋办的？阿姆勒，大爷子，大爷子别！破开嘛，阿姐子他比多，我来点看嘛。阿爸子这边两比多老多家的，古巴卡卡罗，破开也做工古包来把的。嘿大，把皮打来挂，叫古里大爷子来路，没挨妈妈打皮把里面阿大爷。怕的也妈妈是怕不过佛看马到阿道古摩班比叫烂路你怕地的阿爸牛嘎都阿那妈是的道义乌马其他卡古看来嘎佛卡古带来怕的怕妈妈是怕佛卡呀啊没嘎阿道古嘛叫的他别过闹说你怕瑞表表的在夜色烂瑞在比多那么烫的过地色烂瑞嘎里这嘎达的路瑞古叫路叫比多表他的瑞怕的空嘛就没是不阿爸牛表来的看马罗
အဘာတွေမှာဒေါသထွက်သွားပုံရှားပါတော့တယ်။ဟာငါညိုမင်းမလဲတစ်ခုဆိုရင်လေငါဘက်ကိုလှည့်လေလာတာပဲကွာ။ငါဘလို့တီးခတ်နိုင်တယ်လဲဆိုတာမင်းကစမ်းကြည့်ချင်လို့လား။အဘညိုနဲ့အဘတွေတို့အခြေအနေမှာတဖန်ပြန်လဲပြီးတော့တင်းပါလို့လာပြန်ပါတယ်။အဘညိုကတော့လက်သေးလက်မောင်းတန်းကလဲပေါ်မှာမတ်တဲရှက်လိုက်တဲ့အချိန်မှာပဲအဘညိုကောင်းမှပေါင်းထားတဲ့ခေါင်းပေါင်းစားမှာလဲလန်းအပေါ်ကိုကမ်းချနေတယ်။တေ
စားမှာရှင်ရှင်တော့ကလည်းလေတခုဆိုရင်ထိုးမယ်ချိန်မယ်နဲ့ခလေးတွေမြတ်မှတ်နေကြသလားမသိဘူးကြီးတော်ရင်ကဝင်ပြီးတော့ဟန့်လိုက်တဲ့အခါမှာပဲအားလုံးမှာတိတ်ဆိတ်လို့သွားကြပါတယ်အဖပြုံးကတော့စကားလမ်းကြောင်းတွဲကျင်သဖြင့်ပဲခေဖားညိုဘယ်နှစ်နာရီထိုးပြီလဲကွာသူတို့လူအုပ်ထဲမှာအဖညိုတယောက်မှသာလက်ပတ်နာကြီးပါလာပါတယ်အဖညိုကသူ့ပတ်နေကြငွေရောင်လက်နေတဲ့လက်ပတ်နာကြီးအဟောင်းကြီးကိုမှန်အိမ်အလင်းရောင်ဖြင့်ကြည့်လိုက်ပါတော့တယ်ခေါနနာကြီးခွဲပြီကွာအဲ့ဒီခါမှာတော့လှဲပေါ်မှာလူတွေအံအားသိလို့ကုန်ကြပါတယ်တို့စီနေတာခဏလေးပါဟုတ်မှလွယ်ရောဘာညိုနာကြီးကပြက်နေတာများလားဘာတွေမှလည်းသူ့အကွက်ဝင်လာပြီဖြစ်တာကြောင့်ဘာညိုကိုဝင်ချောက်ပြီးတော့နှိတ်ကုတ်အောင်မယ်လို့အချံဖြင့်ပဲဘာညိုရာခမရနာကြီးအစုပ်ကြီးကိုဟန်လောက်ပြီးတော့ပတ်မနေပါနဲ့ခမရနာကြီးကလေတနေ့တုန်းကရှက်နေတာကြုံမသိဘူးထင်းနေသလားအဘညုံနဲ့ဘာတွေတို့မှပြန်ပြီးတော့ရန်ဆောင်ခုံချပါပြီကလဲပေါ်မှာတယောက်တစ်ပေါင်းနဲ့ငင်းခုံအော်ခစ်ပြီးတော့လိုက်ပါလို့လာကြပါတယ်တနေ့ကိုအချောက်မှာတော့ကလဲမောင်းနေတဲ့ကိုပါခတ်မှာအတံဖြဲကြီးနဲ့ထပြီးတော့အော်ပါတော့တယ်ဟာအဘကြီးတို့ကလေတိတ်တိတ်နေစမ်းပါအဗျကျုပ်ဒီမှာစိတ်ညရတဲ့အထက်ကိုဘာခတ်အော်လိုက်တဲ့အခါမှပဲအဘကြီးတွေမှနှုတ်ဆိတ်လို့သွားပါတော့တယ်အဘပြုံးမှတော့ကိုဘာခတ်ကိုဘာခတ်မင်းကဘာဖြစ်လို့စိတ်ညရတာလဲဒီမှာလမ်းပြောင်းနေပြီဗျဟေးမင်းပြောတော့သွားနေကြဆိုဟုတ်တယ်လေကျုံနေနေညညာဒီလမ်းကပဲသွားနေကြပဲအခုတော့ဘယ်လိုဖြစ်တယ်မသိဘူးဒီခင်တန်းတဲကကိုမထွက်နိုင်ဘူးဖြစ်နေတယ်ဟေးအထာငါတို့တွေတောမောက်တာပဲကွာဘာတွင်မှာထပြီးတော့အော်ပြန်ပါတယ်ကိုပါခတ်မှာတော့ခေါင်းကိုကုတ်လျက်ပါဒီခင်တန်းကလေအလွန်ဆုံးသွားရမှာ나이ဝတ်ပဲအခုတော့တနာရီလောက်ရှိပြီတင်တာပဲဒီခင်တန်းကမဆုံးသေးဘူးပုံမှန်ဆိုရင်လေဘဲချောင်းတဲကိုရောက်ရတော့မှာဟုတ်ရဲ့လားဘာခတ်ရမင်းနွားတွေသွားတာနှင်းနေလို့များလားမဟုတ်ပါဘူးဗျာကျုံနွားတွေအကြောင်းကိုကျုပ်အသိဆုံးမှာခင်တန်းကိုကတခုခုမှားနေပြီမင်းလမ်းများမှားလိုက်တာလားဘာခတ်ရဲ့ခေတန်းကိုဖြတ်တဲ့လမ်းကတလန်းတည်းရှိတာအဘတို့လည်းအသိပဲလားချောင်အောင်မှာလှဲလန်းအတိုင်းလိုက်ခဲ့တာပဲမှားเสียမှာမရှိတာအေးကွာဘာပဲပြောပြောဆက်ပြီးတော့မောင်းကြစို့ဒီလိုအပြင့်ပဲလဲကိုဆက်လက်ပြီးတော့မောင်းနေလို့လာခဲ့ပါတယ်တဏျာအရှောက်မှာတော့ဖိုးခက်ကလှဲလန်းမှတဏျာကိုလမ်းညိုးထိုးပြလိုက်ပါတယ်ဟာအဖေကိုမဟုတ်မဖိုးခက်ပြတဲ့နေရာကိုကြည့်လိုက်တဲ့အခါမှာလှဲလန်းအပေါ်ကိုကန့်ကြနေတဲ့တဲ့ခိုင်းတခုမှအဝိစာတစားကတွဲလောင်းကြီးကြလို့နေပါတယ်အဘညိုကအသေးအချာကြည့်လိုက်ပါတယ်ဟာအဲ့ဒါငါရဲ့ခေါင်းပေါင်းစပဲကွာဘုနကတစ်ပင်နဲ့ညှိပြီးတော့ကြံခဲ့တဲ့ခေါင်းပေါင်းစပဲထိုအနာကိုရောက်တဲ့အခါမှာတော့အဘညိုကမတ်တပ်ထပြီးတော့ချက်လိုက်ခါခေါင်းပေါင်းစကိုဆွဲပြီးတော့ယူလိုက်ပါတယ်ကိုဘားကမှလည်းအရှင်နာအချောက်မှလဲကိုရက်ထလိုက်ပါတော့တယ်တခုခုတော့မှားနေပြီဗျကိုနကတက်ကိုင်းကြီးတဲ့ခေါင်းပေါင်းစားကပြန်ရတယ်ဆိုတော့ကျုပ်တို့သွားနေတာတပတ်လည်နေတယ်လို့ဖြစ်နေတာပေါ့အဘပြုံးကလည်းခေါင်းကိုညှိလိုက်ပါတယ်ဒါထက်လမ်းကတလမ်းပဲရှိတာဆိုဘာခရဲ့ဟုတ်ပါတယ်အဘပြုံးညာခင်တန်းကိုဖြတ်တဲ့လမ်းကဒီတလမ်းပဲရှိတာဒါဆိုရင်ဘလို့လုပ်ပြီးတော့အနောက်ကိုပြန်ပြီးတော့ရောက်သွားတာလေကွာဒီအခါမှာတော့ကိုပါခတ်မှလည်းခေါင်းကိုတပြင်းပြင်းကုတ်လိုက်ပါတယ်အာကျုပ်လည်းမသိတော့ဘူးဗျာတောမောက်တာအဲ့ဒါတောမောက်တာကွာငါပြောတာပဲခொနကထမင်းစားတုန်းကတောပိုင်တောင်ပိုင်တွေကိုမြှောက်ဖို့ပြောခဲ့တာပဲအဘတွေထပြီးတော့ပြောတဲ့အခါမှာတော့အဘညိုရဲ့မျက်နှာမှာဇီးရွက်လောက်သာရှိပါတော့တယ်အဘကြီးတွေမှလည်းခေါင်းချင်းဆိုင်လို့ကုန်ကြပါပြီကဲဒါဆိုရင်လည်းရှေ့ဆက်ပြီးတော့မသွားတော့ဘူးကွာတို့တွေအနောက်ကိုပြန်ပြီးတော့လှည့်ကြမယ်ဂျွာကိုပြန်ကြမယ်ဟေ့အဘပြုံးပြောတဲ့စကားကိုအားလုံးကထောက်ခံလိုက်ကြပြီးတဲ့နောက်မှာတော့လှဲကိုပြန်ပြီးတော့လှဲ့ထားတယ်
ကိုဘားခတ်မှာတော့လဲမထွက်မိမှာသူစောင်းလာတဲ့ခမောက်ကိုလဲပေါ်မှာပြစ်ချပြီးတော့ထားခဲ့လိုက်တယ်။ကိုဘားခတ်လောက်တာကိုအားလုံးကတွေးလိုက်ကြတော့လဲဘားမှဆက်ပြီးတော့မပြောကြတော့ပါဘူး။အဘတွေမှာတော့တောပိုင်တောင်ပိုင်တွေကိုလက်အုပ်ချီပြီးတော့တတော်တော်တောင်းပန်လို့နေရှာပါတော့တယ်။လဲကိုပြန်ပြီးတော့လှည့်ကြရင်လည်းအားလုံးမှစိုးထိတ်လို့နေမိကြတယ်။လဲပြန်လှည့်ပြီးတော့နိုင်ဝက်ခံအကြမှာပဲနွားတွေကတစုံတစ်ခုကိုတက်နေမိပြီးတော့ကျော့ခနဲ့အတံမီလို့သွားခဲ့ပါတယ်။ကိုဘားခတ်ကလည်းလဲကိုရက်တန်းလိုက်ပြီးတော့လဲအောက်ကိုခုံပြီးတော့ဆင်းလိုက်တယ်။အဲ့ဒီနောက်မြေပြင်ပေါ်မှာချနေတဲ့ခမောက်ကိုကောက်လိုက်ပြီးတော့အားလုံးမြင်သာစေဖို့ထောင်ပြလိုက်ပါတယ်။ဟမ်ဒီခမောက်ကမင်းကနကချခဲ့တဲ့ခမောက်မဟုတ်ဘူးလား။ကိုဘားခတ်ကလည်းနွားနှင်းထားတဲ့ခမောက်အပြားကြီးကိုစိတ်ပြက်လက်ပြက်ဖြင့်မြေကြီးအပေါ်ကိုပြစ်ချလိုက်ပါတော့တယ်။ဟာကျုပ်တို့တော်တော်ကမှစိတ်ပြက်လာပြီ။ဒါဆိုရင်ငါတို့တွေရှေ့ဆက်လဲသွားမရ။နောက်လဲပြန်ဆုပ်လို့မကြပဲနဲ့။ဒီခင်တန်းထဲမှာတဝဲလဲလဲဖြစ်နေတာပေါ့။အားလုံးမှစိတ်တက်ကြလို့သွားပါတယ်။ခိုးခတ်တို့လိုကလေးတွေမှအလုံးကမှကြောက်လန့်လို့နေပါပြီ။ကိုပါခတ်မှာတော့စိတ်ပြက်လက်ပြက်ဖြင့်မြေကြီးအပေါ်မှာထိုင်ချလိုက်ပါတော့တယ်။လားချောင်ကတော့ရှုံရှုံပပသာနေစဲပဲဖြစ်ပါတယ်။ကိုပါခတ်မှာအတားကြအောင်ထိုင်နေရင်လည်းကောက်တစ်ချက်အကျဲကြီးခောက်လိုက်ပါတယ်။အဲ့ဒီနောက်မှာလဲမောင်းတဲ့တပီးမှအသာချထားတဲ့ဆောင်းသားအရှိကိုဆွဲထုတ်လိုက်ပြီးတော့ဓာတရံရံဖြင့်စိန်ခေါ်ပါတော့တယ်။ဘဲကောင်လောက်တာလဲကွ။ဘဲကောင်ငါတို့ကိုဒီလိုလောက်တာလဲ။ဟဲ့ကောင်။တတိရှင်မင်းမလို့မင်းမရလုံးမနေနဲ့ကွ။ကိုထင်ပြစမ်းဟဲ့ကောင်။မင်းနဲ့ငါချမယ်ကွ။ကိုဘားကမှပြောပြောဆိုဆိုဖြင့်အနီးမှာပေါက်နေတဲ့တက်ပင်တွေကိုဓာဖြင့်လိုက်လံပြီးတော့ခုန်နေပါသေးတယ်။အဘပြုံနဲ့အဘညိုတို့မှကိုဘားခတ်ကိုဝင်ပြီးတော့ဆွဲကြရပါတယ်ဘားခတ်ရာဒီလိုမလုပ်ပါနဲ့ကွမင်းလုံးမှာငါတို့ပို့ပြီးတော့စိုးနေပါအောင်မယ်အဲ့ဒီအချိန်ခင်တန်းအတွင်မှာတချဲချဲအတန်ကြီးနဲ့လေတိုးတန်ကဲ့သို့အတန်တွေကိုကြားလိုက်ကြရပါတယ်ကိုဘားခတ်တာမကပဲကြံတဲ့သူတွေပါအထိုက်တလန့်ဖြစ်သွားကြတယ်ထိုအတန်ကြီးမှာဝေးရမှာကပြေးပြေးနဲ့နှီးလာခဲ့ပါတယ်နှီးကလာတဲ့အခါမှာခင်တန်းတစ်ခုလုံးစုညံလို့နေပါတော့တယ်အနည်းကိုရောက်တဲ့အခါမှာအဲ့ဒီအတန်တွေကတော့လေတိုးတန်မဟုတ်ပဲအတန်သေးအတန်ကြောင့်အတန်ဆူဆူကလေးများဖြင့်အော်ခင်းနေတဲ့အတန်တွေဖြစ်နေပါတယ်အတန်များနဲ့အတူအနောက်ဆောင်လင်းတို့အုပ်ကြီးကတိပင်တွေအကြားမှာအလုံးလိုက်ထိုးပြီးတော့ထွက်လာပါတော့တယ်ဟာလင်းတို့တွေပဲဟာငါတို့စီကိုလာနေပြီလင်းတို့အုပ်ကြီးမှာလဲဘောမှာရှိတဲ့သူတွေအားလုံးကိုအထင်းဝင်ပြီးတော့တိုက်ကြတော့တယ်လင်းတို့တိုက်တဲ့တန်ကိုခံရတဲ့ဖြင့်အားလုံးမှာကြောက်လန့်တကြားဖြစ်ပဲလဲပေါ်မှာဆင်းပြေပြီးတော့လဲအောင်မှာဝင့်နေကြပါတော့တယ်။လင်းတို့တွေမှာပဝန်းကျင်တစ်ခုလိုမောင်အထိကျသွားသည့်အထိများပြားလွန်လာတယ်။လဲအောင်မှာဝင့်နေကြတော့လဲမကြခင်မှာလဲဆွဲတဲ့နွားတွေမှာရုံးကန်ချပြီးတဲ့နောက်မှာအပြေးအလွာထွက်သွားကြတဲ့အခါမှာတော့လဲမှလည်းမောင်းသူမပါဘဲနဲ့ပြေးထွက်လို့သွားခဲ့ပါတယ်။လဲအောင်မှာပုန်းနေတဲ့လူတွေကလည်းပလက်လန်ပြီးတော့ကြံရစ်လို့နေတော့တယ်။အဘပြုံးအဘညိုနဲ့ဂျီတော်ရှင်တို့ကရာသမျှဖျားစာတွေကိုကျုပ်ပါကုန်ချပါတော့တယ်။ဘိုးခတ်နဲ့ရွှေမီးတို့မောင်နှမကိုကိုဘခတ်ကကိုလုံးဖြင့်အုံမိုးပေးထားသည့်အတွက်ဘိုးခတ်တို့ဘာမှမဖြစ်ပါ။သို့ပါတော့လေကိုဘခတ်မှစိုးကျဲအင်ကြီးအပါသာဝှက်ဆင်ထားသည်မလို့လင်းတို့တွေကပြန်တန်းရင်းနဲ့ကိုဘခတ်ရဲ့ကြောကုန်းကိုခြေသေးလက်သေးတွေဖြင့်ခုတ်ချစ်လို့သွားကြပါတယ်။အဲ့ဒီအရက်ဒေသမှာတော့လင်းတို့တွေရှိပါတော့လေအနေအပါသာရှိပြီးထိုမြများပြားလာတဲ့လင်းတို့အုပ်ကြီးအဘကြီးတို့တသက်မှာတကားမှမမြင်ဘူးကြပါဘူး။ကဲပါကဲတော့မူချပါတော့ဆောင်တောင်ဆောင်နှံ့များကိုအတန်တန်တောင်းပန်ပါလေဗျာကျုပ်တို့မှားတာရှင်ခွင့်လွှတ်ကြပါအဘပြုံးကလည်းဖျားဆာကိုရှုပ်ပြီးသာသနာပြုနှက်ကောင်းနှက်မြတ်တွေကဲတော့မူချပါလို့တဖွားဖွားရေညွှန်နေပါတယ်မကြခင်လင်းတော့အုပ်ကြီးမှစက်ပြောင်ငှက်ပြောင်ပျောက်ွယ်လို့သွားပါတယ်ကိုဘခတ်ကြောကုန်းမှရှိတဲ့လင်းတော့ချီရတွေမှသွေးတွေပင်စီးပြီးတော့ကျနေပါပြီအဲ့ဒီအခါတစ်ပင်တွေမှလှုပ်ရမ်းသွားပြီးတော့ဖြူဖြူအကောင်ကြီးတစ်ကောင်မှတပင်တပင်မှတပင်ကိုခုံကူးပြီးသူတို့အနီးမှာရှိတဲ့တပင်တပင်အပေါ်မှာရက်တန်လိုက်ပါတယ်။လာရောင်ကြောင့်အဲ့ဒီအကောင်ကြီးကိုအတိုင်းသားမြင်လို့နေရတယ်။လူတယောက်ကဲသူခန္ဓာကိုယ်ရှိတော်လဲလက်တွေကတော့အနှဲငယ်ပို့ပြီးတော့ရှေ့လျားပါတယ်။အဲ့ဒီအကောင်ကြီးရဲ့အသားအရည်မှာနတ်ဖြူတကောင်ရဲ့အသားအရည်ကဲသူဆွတ်ဆွတ်ဖြူပြီးတော့ပြောင်ချောကြီးဖြစ်နေတယ်။မျက်နှာမှာတော့မျက်လုံးပေါက်မေးမေးနှစ်ခုပါရှိပြီးအလုံးကိုမှရှေ့လျားတဲ့နှာခေါင်းကြီးတစ်ခုရှိပါတယ်။နှာခေါင်းကြီးမှာရှေလျားလာတဲ့ဖြင့်နှာခေါင်းထိပ်ပိုင်းဒီပင်ဆင်နှမောင်းကဲ့သို့တွဲလောင်းကျနေတယ်။အဲ့ဒီအကောင်ကြီးကသူတို့ကိုတစ်ပင်အပေါ်မှာကြည့်နေရင်လည်းလ
lagu kuyang lu piapa de. Poka dia ma, eri akang jiko mamai matau, sai pido jini ke de. Jene duri ga ro, en o minta mini tepi, saka bie matra do ba, akang jima leja piani di gu, duya pa de. Ho, jau do gu tu anau laila kanya piame. Baka ma to tu pio lai pa de. Lai lu piapa ma na, mati bu li gua, nga atino ta ta ye ji bie gua. ဒီခါမှာတော့အပန်းညုံမှာထိတ်လန့်ချောက်ချားလို့ပွားပါတော့တယ်မလိုက်ကြနဲ့ကွာဒီကောင်ကငါတို့ကိုရှံပြုတ်ကျင်လို့ခေါ်နေတာပဲတရေတဆီဆိုတော့ဘယ်တော့မှလူကိုကောင်းကျိုးမပြုဘူးနော်ဒီခါမှာတော့အဖအထွေကကောင်းကိုခါချမ်းပါတယ်သူ့ပုံတန်ကိုကြည့်ရတာဖြူဖြူနဲ့ဆိုတော့တရေနဲ့မတူဘူးတပတ်ကြီးကွာတရေတွေကလူတွေကိုချောက်လန့်တတ်တယ်ဆိုပေမဲ့တပတ်ကလူကိုကူညီတယ်ဆိုတော့ငါကြားဘူးတယ်အောင်မှာ ဟေးကောင်ကထွေးမင်းချုပ်ရင်မင်းလိုက်သွားကွာငါကတော့မလိုက်ဘူးတရေအနောက်ကိုမလိုက်နိုင်ဘူးအဖွဲအတွင်းမှာတော့သဘောထားတွေကွဲလို့ကုန်ကြတယ်အဲ့ဒီအချိန်မှာအဖတွေကရှေ့ကိုထွက်လိုက်ပါတော့တယ်ကဲကဲမင်းတို့တွေလိုက်ချင်လိုက်မလိုက်ချင်နေကွာငါကတော့သူ့အနောက်ကိုလိုက်သွားတော့မယ်အဖတွေကပြောလိုက်တဲ့အခါမှာကိုဘာခက်ကလည်းမတ်တပ်ထားပြီးတော့ရှက်လိုက်ပါတယ်ချုပ်လေလိုက်မယ်ဗျာသွားနဲ့သမီးလည်းလိုက
ตาบ้าซาจีกูสวยชงไล่ไปกูบ้ากันนะไปมาวนไปดอชะบาเดจีดอเย็นอนาคตอบ้าเปียงก็เลยท่าไปดอไล่ตัวเลยเดนอกซ้องบ่าดอบ่ได้แม่ตูกอบ้าหนูตะหยอดตาเจียนนี่แค่บ่าดอเดบ้าหนูขะมะตะเก็บบ่ไล่ผู้ล่ะอบ้าเปียงก็มีเดอะกะมาอบ้าหนูก็ค่ำมามาเพิ่นบ่าเอ๊ะบ่ไล่ผู้บ่ไล่ผู้กว่าเอราซอยแล้วขะมะตะหยอดแท้ตาหนีแค่ไปดอ ตะเกเรโจ๊ดโดฤชาโกยောက်แค่เมสิดอขะมะโกเปลี่ยนลาปิ๊ดคอบ่เมทูอะกองจีมาตูโดเนี่ยคะลันลันมาสิเดตะไคตะไคถั่นโกคုံปิ๊ดกู้ไล่บาเดโกบ้าขะอภาปยงโดลูตะซุกะเลเอธีอะกองจีอนาโกซะปิ๊ดรอหยောက်ลาแค่จาเลคะลันลันโกอะจอมมาโดโกบ้าขะมาอนาโกแห่ปิ๊ดรอจี้ไล่บาเดอภาโจยีกุนะกะลิ้นโดฤทับปิ๊ดรอลายเนาะอภาโจลิ้นโดซาผิ่บปิ๊ดมะพะ กูบ้าขะออนไลน์เดะอะคามาเบี้ยเปลี่ยนมาเปกัดปิ๊ดรอทายนี่เดะอะบ้าหนูตะหยอดมาชะเช้มัดตัดทากะชะไล่ปิ๊ดรอตูรู้อนาคตอมอตะกอเพียงพี้ปิ๊ดรอไล่ลาบาเดเฮ้กองรุยงากูเลยสร้างจะบ่าวงกว่าเม้นโนอะเลอะบ้าหนูมาတော့มะจုံတော့เลลูอ๊อกกะอะเมียเนหมูไล่บาโลลาแกบาเปอะผิวยองตะบัดจี้มาติ่เป็นอปอมาลงหว่ามะเส้นเบติ่เป็นตะเป็นเนตะเป็นอปอกูคုံกู้ปิ๊ดรออะชิมากว้าโลนี่บาเด ခလန်းလန်းကိုရောက်တဲ့အခါမှာအနောက်မှလူတွေပါလာမပါလာဆိုတာကိုလှည့်လည်ပြီးတော့ကြည့်တတ်ပါသေးတယ်။ကိုပါခတ်တော့မှလည်းလိုက်လို့သာလာရပါတယ်။စိတ်ကတော့မချပါ။လက်ထဲမှာတရှိကိုကင်ဆွဲထားပြီးအစင်တဲ့ပြင်ထားလိုက်တယ်။အဘညူပြောတဲ့ကဲတော့တပတ်ကြီးကလူသားတွေကိုမျှခေါ်သွားပြီးရံပြုတ်မီစိုးရိမ်သာချောင်းပဲဖြစ်ပါတော့တယ်။တပတ်ကြီးအနောက်ကိုရုံရုံကြည်ကြည်နဲ့လိုက်သွားသူမှအဘတွေပဲဖြစ်ပါတယ်
အပြေးလိုက်လို့သွားလိတယ်အဘာတို့ရဲ့အနောက်မှာတော့ကိုဘခတ်မှာဓာကြီးကိုကန့်လျက်ပါကိုဘခတ်ပစိုးစားကိုဖိုးခတ်နဲ့ရွှေမီတို့မောင်နှမကဆွဲချင်းနဲ့လိုက်ကြပါတယ်နဘေးမှာတော့အဘပြုံးနဲ့ကြီးတော်ရင်ကထားချက်မကွာလိုက်လို့လာကြတယ်ဖိုးနောက်ဆုံးမှာတော့အဘညူတယောက်တွန်းဆုပ်တွန်းဆုပ်နဲ့လိုက်လာခဲ့ပါတယ်ထို့သူအတန်းကြာသွားပြီးတဲ့နောက်မှာတောဆတ်စီကိုရောက်လို့လာခဲ့လိတယ်ကပတ်ကြီးမှာတောဆတ်မှာရှိတဲ့ကြီးမားတဲ့တစ်ပင်ကြီးတစ်ပင်ကြီးအပေါ်မှာတွေ့တက်ပြီးတော့တွဲလဲခိုးနေတော့တယ်တောဆတ်မှာထွက်လိုက်မိတဲ့အချိန်မှာတော့ကွင်းပြင်ကြီးကိုတွေ့လိုက်ကြပါတယ်ကွင်းပြင်အနီးမှာရာခင်းတွေကိုတွေ့ရပြီးခိုးအဝေးမှာတော့သူတို့မြေဆုံရွာကလေးကိုခါရှေးရှေးလှမ်းပြီးတော့မြင်နေရတယ်အဲ့ဒီအနီးအနားမှာရှိတဲ့တစ်ပင်တစ်ပင်အောက်မှာနွားလဲကတော့ရက်တန်းလျက်ရှိပါတယ်ကိုဘခတ်ကလည်းနွားလဲပေါ်ကိုပြေးပြီးတော့တက်လိုက်တယ်ကျန်သူတွေကလည်းဒေါအုပ်ခန်းတန်းအတွင်မှာပြေးထွက်ပြီးတော့နွားလဲအပေါ်ကိုတက်လိုက်ကြပါတယ်နွားလဲပေါ်ကိုရောက်တဲ့အခါမှာကိုဘခတ်ကနွားဝါနှစ်ကောင်ကိုရွာစီကိုသွားဖို့အတွက်မောင်းနှင်လိုက်ပါတော့တယ်အဲ့ဒီတော့မှလက်အပေါ်မှာလူတွေမှာတပတ်ကြီးကိုတတိယပြီးလှည့်ကြည့်ကြတဲ့အခါမှာတော့တပတ်ကြီးမှာတစ်ပင်ထိပ်ပြားအပေါ်မှာတက်နေပြီးသူတို့ကိုလက်ပြနှုတ်ဆက်နေသည်ကိုတွေ့ရပါတယ်အတော်ဝဲဝဲကိုရောက်တဲ့အခါမှသာတပတ်ကြီးမှာခင်တန်းအတွင်းကိုပြန်လည်ပြီးတော့ခုံပေါက်လိုဝင်ရောက်သွားခဲ့တယ်လက်အပေါ်မှာလိုက်ပါရင်နဲ့အဘတွေကအဘညူကိုကြည့်လိုက်ပါတယ်
Kek banyu, kami ajaong bila. Abanyu ma bama mabion naik me, kanggo pinjian soan ni malu de. Kami ajaong lo daya da si sura, luri ko makuni naik ma busu. Abanyu garo menengai pin ma. Hupa lekwa, tapi me aku ngaruh ko keke daga, tapa suu ko, ngapio daga daya da si, luri ko makuni bulu pio dali, tapa ga makuni bulu pio dama ma hupe. Banyu sekaku cari kama, abah ready yang ma doh palu doh baru de. Ang ma, kami aga telau kuri cungna jarak ang ma, macam tidak lapja, ha? Angsung babi baru ya, tapi dia lugu kuni de sura angsung babi. Tapi me tiada si kuni de, cung ma macam awak tiba kuah, tiada angsa sekaku, aku cendih mana si bahagua. Ha? Hei dong aju, kami aga nausung cendih sekaku kata biro pioni tapi. Apa hari garo apa nyutangku, kongen biro apa roh de? Jilone be apa nyune apa rima? Lebo ma be teci temau napan longjapan de? Aku de kamaro, bihdu ma masuk roba, bukan eh semika, si kangkang de jine jadalu, jilo yang dia garo tak kui kui de, si malu di baro de? Apa piung beliye ma piung naik roba, walong kui ang ohe si malu de, shuaku piangwen kecap baro de? Kuri api api aku piu piu ke de, ma kui miao de upo kaku. Atau kau mah jatuh tensi pada kami? Okey pak kami, saya siapa agak so cerita hari. Rumah mau deh nyasure, siapa mah peralokan selalu garo. Ini amat yang pisau nota baik kami. Selalu usang nampi itu, alangku jatuh demar. Sistem tensa tu garo, jono tak ambil siapa kami?